vivo V23e အသစ်ဆက်ဆက်ဟန်းဒီလက်ထက်ရောက်နေပြီ vivo V23 series ရဲ့ light version ကိုပြောလို့ရတယ်ပေါ့နော်သူမှာမြန်မာနိုင်ငံမှာပထမအုံဆုံးလို့ပြောလို့ရတယ် 50 megapixel auto focus portrait selfie camera လေးပါလာတယ် ဆိုတော့ selfie ကြိုက်တဲ့သူတွေအတွက်ဒီ phone လေးကတော့အခွင့်အရေးပဲပေါ့နော် ဆိုတော့ unboxing လေးလုပ်ကြည့်ရမယ် vivo V21 series နဲ့ဘာတွေကွာသွားမလဲဆိုတာကိုအတူတူကြည့်ကြည့်လိုက်ရအောင်နော် let's get started Miklava, Handy Bipish can if Janet is like Barry, Handy Tetapship Barry. Okay, Vivo V series, my solution, Buria, Mira, one of premiers and a bubble sending a lie. If you're not for any Vivo phone, you pop to them, I am Mira to my Nejeti Barry. A bureau cutter, Nejab Jemono, to a Lama Type C, Goma, 3.5mm Jamma Barrow, a Drajamu, to a 3.5mm J, Type C, Saluia, Haluva, to a potato beers or Lama, but no attention to detail, Billy. So, can you design my solution? Alumia, I may, can Jim, and you phone me up, pop, papa, pipialin, and no a sling chinny, lookly as solution to your signature look, look, Billyame. So, we will be CVC a signature, Bono. So, phone me a solution. တရာခုနစ်ဂရမ်ရှိရတော်လေးကိုပါပြီးတော့ကျင့်နေရပဲပြီးတော့လေအရာမိုင်းမှာဆိုလို့ရှိရင်သူကအရှိကဗီဗိုဗီ21နဲ့ကာလာတီသွားစင်နေပေါ့နော်အပြာလေးကိုမှာပန်းရောင်လေးနဲ့စက်ထားတာတရာဆိုလို့ရှိရင်ကာလာတီယိုရီအရာဆိုလို့ရှိရင်တော်လေးကိုလိုက်ဖက်မှုရှိရကင်မရာဘက်လေးရဆိုလို့ရှိရင်ပပလေးလုံးဝပေါ့နော်၄000ဆန်ကိုမှဒေါင်ဂရိတ်အကျိုးလေးချိုးလေးရဆိုလို့ရှိရင်ကြည့်လက်မှုရှိပြီးတော့ဟိုနီ 100 ကိုင်သုံးရအောင်အဆင်ပြေဟင်းရကင်မရာဘက်ကိုစိတ်ဝင်စားတယ်ဗီဒီယိုတွေတစ်ပုံရိုက်တာဝါသာပါတယ်ဆိုတော့လေဆက်ဖီကင်မရာ selfie camera မှာ vivo v23 ရဲ့ main version နဲ့သူကဟို selfie camera တစ်ခုပဲပါတာလေသူရဲ့ 50 megapixel auto focus ပေါ့နော်အဖာချက် f2.0 သုံးမိထားတော့မယ်ပြီးအဲ့ဒါအပြင်သူက night selfie ပေါ့နော်ဆို night selfie ကောင်းတာဖြစ်တဲ့အတွက်ကြောင့်အလင်းအောင်အားနည်းတဲ့နေရာမှာတော့မှအနေတစ်ပုံရိုက်ကြည့်ရမှာစိုးဘောနော် quality တွေကကောင်းတယ်လို့ပြောရမယ် ဒီလိုဆိုတော့မြန်မာနိုင်ငံကိုမိတ်ဆက်သွားတဲ့ဖုန်းတွေထဲမှာဆိုလို့ရှိရင် 50 megapixel selfie မှာဒီတိကောင်းအောင်လုပ်ထည့်ထားပေးရဆိုလို့ရှိရင်ဒါပထမဦးဆုံးလို့ပြောရမှာပါပဲ သူ ကင်မရာမှာဆိုလို့ရှိရင်ဒီထုံးစံတိုင်း AI ဘိုင်းမှာအစစ်မြင့်တင်ထားရတဲ့အများကြီးရှိတယ်။ဆော့ဘွဲဘိုင်းမှာဆိုလို့ရှိရင်လည်းဒီလိုဖစ်တာလေးတွေပါတာလေးပြီးလို့ရှိရင်ဒီကိုကြိုက်တဲ့ effect လေးတွေပြောင်းလို့ရတာမျိုးတွေအဲ့ဒါပြင်မျက်နှာအသေးစိတ်ပေါ်တော့ကိုကရိုက်ကြရမျက်လုံးလေးတွေမျက်ခုံးလေးတွေကိုပို့ပြီးတော့တောင့်နေအောင်လှနေအောင်ပေါ့နော် main ကလေးရဲ့အကြိုက်လုပ်လို့ရတဲ့ဟာတွေအများကြီးပါတယ်။ဟိုနေ့လိုမျိုး main ကလေးအတော်တော်လောကွက်တီးပဲပေါ့နော်ဆိုတော့ဓာတ်ပုံလေးဆိုလို့ရှိရင်ဘာမှ retouch လုပ်စရာမလိုအောင်လောလောဆယ်ရိုက်ကြည့်အောင်ပါဖက်ပဲလို့ပြောလို့ရတယ်ဆက်ဖီကင်မရာမှာပေါ့နော်အပြည့်တော့သူ့မှာက eye focus လေးပါနေ auto focus လုပ်လို့ရတဲ့ဟာလေးလည်းပါတာဖြစ်တဲ့အတွက်ကြောင့်မျိုးပေါ်ထရိတ်တွေပါရိုက်တဲ့အခါမှာကိုကိုကိုတပ်ပုံရိုက်တဲ့အခါမှာဆိုလို့ရှိရင် focus တခါလေးကျနေဖြစ်တဲ့အတွက်ကြောင့်လို့ညံနေကောင်းတယ်အနောက်ကင်မရာတော့ vivo v23 main version မှာသုံးထားသလိုမျိုး 64 megapixel main camera ရေပြီးတော့နောက်တစ်ခုက 8 megapixel ultra wide ရေ 2 megapixel macro lens ရေပေါ့နော်ဆိုတော့ 64 megapixel က main camera သူက night photography night videography ကသူကအသားပေးပြီးတော့လုပ်ထားမျိုးရှိဟိုနေ့အခုစမ်းရိုက်ကြည့်ရသလောက်ဆိုလို့ရှိရင် noise လေးတွေနည်းနည်းလေးနည်းသွားတယ်ညော့သွားတယ် ဒီလိုဆိုတော့ vivo v23e လေးကဟန်ဒီကို selfie ကိုအသားပေးပြီးတော့ဗီဒီယိုလေးရိုက်မယ်ဓာတ်ပုံလေးရိုက်မယ်ပြီးလို့ရှိရင်အနောက်ကင်မရာမှာဆိုလို့ရှိရင်ဟန်ဒီကို AI ကိုအသားပေးပြီးတော့ဒီ night photography ရိုက်မဲ့သူတွေအတွက်အဆင်ပြေလောက်တယ်ဟန်ဒီအနေထားဘယ်လိုရှိမလဲဟန်ဒီကို creative ဖြစ်တဲ့ဓာတ်ပုံလေးဘယ်လိုမျိုးထပ်ပြီးတော့ရိုက်လို့ရမလဲပေါ့နော်ဒီဖုန်းမှာအသာချက်လေးအားနည်းချက်လေးပါလေးရှိနေဆိုတ
မလောက်မျက်စိပြာတာတိတ်မဖြစ်အခုဆိုလို့ရှိရင်အဝိုင်းပုံစံလေးကတော်တော်လေးပိုချစ်ကိုကောင်းတာအဲ့ဒါအဖြစ်အသေးပုံစံလေးပေါ့နော် romantic ဆက်ဆံလေးတွေပါကိုကြိုက်တဲ့ပုံစံလေးထောက်ချိုးလေးမှာပါတဲ့ဟာလေးကိုယူလို့ရတယ်display မှာဆိုလို့ရှိရင်တော့ तू อ่ะ water tronoshi ကိုသုံးပေးထားတော့မယ်ပေါ့เนาะဆိုတော့ပ
fine ชูลี ဖြစ်သွားမယ်ဆိုလို့ရှိရင်တော့ဟာနီတို့ recommend ပေးရတာပို့ပြီးတော့ကောင်းသွားမယ်။ user တွေလည်း ပို့ပြီးကြိုက်မယ်။ user တွေကြားထဲမှာဆိုလို့ရှိရင်လည်းညနာပို့ပြီးတော့ရမယ်ပေါ့နော်။ vivo v series ကဆိုလို့ရှိရင် display က 6.44 inch display သုံးပေးထားတယ်ဆိုတော့တခုရှိတာခြင်လေးတွေကတော့ vivo v21e ထက်စားလို့ရှိရင်နည်းနည်းလေး ပါသွားတယ်အပေါ်ပိုင်းကဒီဆက်ဖီပေါ့နော်ဆက်ဖီအပေါ်ပိုင်းမှာလောက်လေခြင်လေးရာဆိုလို့ရှိရင်လည်းပါသွားတာနေတွေ့ရတယ်ဆိုတော့ဒီမှာမာတီမီဒီယာကွန်ဆက်ရှင်အတွက်ဆိုလို့ရှိရင်တော့သူ့ရဲ့ Water Notch ကလည်းအလောက်ထိနောက်ရပ်ပြီးမှာမဟုတ်ဘူးတိုင်းဒီပီပလပ်ဆိုလို့ရှိရင်တော့သူ Fantech OS 12 ဒါပေမဲ့ Android ကအလေးပဲမယ် vivo Fantech OS 12 မှာဆိုလို့ရှိရင် UI မှာအပဂရိတ်လုပ်ထားတယ်အများကြီးပဲစတော့ Android ဆန်ပြီးတော့တကယ်ကိုကလင်းလုတ်ဖြစ်တဲ့ပုံစံမျိုးပေါ့နော်UI မှာကိုတုံးကျင်တဲ့သူအတွက်ဆိုလို့ရှိရင်သူကအဆင်ပြေတယ်ဟန်ဒီဖုန်းရီဗျူးမှာသူ့ရဲ့ Fantech OS 12 မှာဘယ်လိုမျိုးဖီချာသစ်သစ်ပါမလဲဆိုတာလည်းသိသိချာတုံးကြည့်ပြီးတော့ပြောပြသွားမယ် Security ဘက်မှာဆိုလို့ရှိရင် Face Unlock ရဲ့ Optical and Performance by my solution of MediaTek Helio G9 ပေါ့နော်ဆိုတော့ဒီ mid range phone တွေထဲမှာဆိုလို့ရှိရင်တော့ဒီ chipset လေးကမစိုးလို့ပြောလို့ရတယ်ဒါပေမဲ့သူရဲ့ဒီ performance အခြေအနေရှိမယ်ဒီ user မှာဘယ်လိုသုံးလို့ရမလဲ gain ဆိုတဲ့ vivo v23e ရဆိုလို့ရှင်ရင် vivo v23 series ကိုစိတ်ဝင်စားတယ်vivo v23 5G လောက်လည်းမျိုးဈေးမတက်နိုင်ဘူးဆိုတဲ့သူတွေအတွက်ရွေးချယ်စရာဖြစ်လိမ့်မယ်သူ့မှာဝေးလျှော့ထားတာလေးတွေတော့ရှိတယ်ဥပမာဆိုလို့ရှင်ရင်ဟန်ဒီတော့ဘက်ထရီပိုင်းရှိမယ်ပြီးရင် ဒါလေးကဗီဗိုဗီ23ကိုဈေးမတက်နိုင်အောင် 23ရဲ့ဒီအနှစ်သာရကိုခန်းစားခြင်တဲ့သူတွေအတွက်ဆိုလို့ရှင်တော့ရွေးချယ်စရာဖြစ်လိမ့်မယ်ပြီးတော့ဖုန်းကိုပေါ့ပေါ့ပါပါချစ်ချစ်လေးလေးနဲ့ပေါ့ပေါ့ပြပြဖုန်းလေးကင်ရင်တဲ့သူတွေအတွက်ဆိုလို့ရှင်တော့ဒါလေးရွေးချယ်စရာဖြစ်လိမ့်မယ်ပြီးတော့အဓိကဆက်ဖီအသားပေးပေါ့နော်ဟန်ဒီခုနကပုံမှန်ပြောနေကြလို့ပဲဗီဗိုဗီ series ကဆိုလို့ရှင်ဆက်ဖီကိုတိတိကျကျအသားပေးပြီးတော့တကယ်ကိုအိမ်ပိုင်းနေမှာဆော့ဝဲပိုင်းနေမှာအပဂရိတ်လုပ်ထားတာတွေရောအများကြီးရှိလာတာဖြစ်တဲ့အတွက်ကြောင့်လို့ဆက်ဖီဗီဒီယိုရိုက်ဖို့တွေလည်းအဆင်ပြေတယ်ဆိုတော့အဲ့ဒါကြောင့်လို့ဒါလေးကရွေးချယ်စရာကောင်းလိမ့်မယ် ဆက်နေဆုံးကြည့်ပေးရတဲ့ကျေးဇူးတင်ပါတယ်အခုကြည့်နေရတဲ့သူတွေရောဗီဗို v23e လေးကိုဘယ်လိုမြင်လဲဒီဇိုင်းလေးကာလာလေးကိုကြိုက်လာပါတော့နော်ပြောပေးသွားပါအောင်ဟန်ဒီကို support လုပ်ပေးခြင်းနဲ့ဆိုလို့ရှိရင်ဂျီဂျီ channel လေးကို subscribe လုပ်ပေးသွားပါအစနေဆုံးကြည့်ပေးရတဲ့ကျေးဇူးတင်ပါတယ်အားလုံးပဲတတ်တာ